အားလုံးမင်္ဂလာပါခင်ဗျာမြန်မာ audio book spine set youtube channel ရနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဖတ်ပြတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဆိုင်ရေးဆက်မော်သိန်းဖေးရေးသားထားတဲ့သူတို့ဘာကြောင့်ကဘာကျော်တာလဲဆိုတဲ့စာအုပ်ထဲကကျွန်တော်တို့လေးစားအတုစရာပုဂ္ဂိုလ်တဦးဖြစ်တဲ့မြေပွားရစ်ချက်အကြောင်းကိုဖတ်ပြတင်ဆက်ပေးကြပါမယ်ခင်ဗျာဒီစာအုပ်ကိုရေးသားတဲ့ဆိုင်ရေးဆက်မော်သိန်းဖေးကိုလည်းဒီနေ့အားနဲ့ကတော့ပြုရပါတယ်ခင်ဗျာနားဆင်ကြပါမယ်မိတ်ဆွေတွေအားလုံးစိတ်ချမ်းသာကိုကြမ်းမာကြပါစေနေပွားရစ်ချက်မွေးကလေးကခြေလက်တွေမပါသူဘဝကိုအရှုံးမပေးတတ်သူမွေးစားကလေးကခြေလက်တွေလုံးဝမပါခဲ့ပဲဒုံးထီပြက်နေခဲ့သူတယောက်ဟာယနေ့ကဘာမှာထင်ရှားကြော်ကြားနေတဲ့လူတယောက်ဖြစ်နေတယ်လို့ပြောပြရင်ယုံကြပါမလားတကယ်ရှိတာပါအခုအသက်33နှစ်အရွယ်အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်မှာနေထိုင်လျက်ရှိတဲ့နေပွားရစ်ချက်ဆိုသူပါသူ့ရဲ့နာမည်ဟာခေါ်ရခက်လို့အတူကနစ်လိုပဲခေါ်ကြရအောင်နေရငယ်ဘဝဟာတာမန်လူတွေမတွေးရတဲ့ဒုက္ခအခက်ခဲတွေနဲ့ကြောပြောနေတာမို့တာမန်လူတွေဟာသူ့နေရာမှာဆိုရင်ဘဝကိုလက်မြောက်ရှုံပေးသွားကြမှာပါနှစ်ကို1982ခုနှစ်ဒီဇင်ဘာလ4ရက်နေ့မှာဩစတြေးလျနိုင်ငံကမဲလ်ဘုန်းမြို့လေးမှာမွေးဖွားခဲ့တယ်လက်နှစ်ဖက်စလုံးလဲလက်မောင်းရင်းကနေပြက်နေတယ်ဒုံးဒီတွေပဲသူမွေးတာကိုဆေးရုံမှာလာကြည့်ကြတဲ့ဆွေမျိုးတွေဟာသူ့ကိုမြင်တော့အံ့အားသင့်လန့်ဖြတ်သွားကြတယ်အဖေဖြစ်သူကအနီးပတ်ထားတဲ့သူ့မွေးစားသားလေးကိုဘယ်လက်မောင်းဘက်ကအနီးစားကိုလှက်ကြည့်လိုက်တော့လက်မောင်းရင်းကပြက်နေတာတွေ့လို့မွေးပေးတဲ့ဆရာဝန်ကိုသူ့သားဟုတ်ရဲ့လားလို့မေးလိုက်တယ်ဆရာဝန်ကသူ့သားဟုတ်ပါတယ်သူ့သားအစ်စ်ပါကလေးမှာလက်နှစ်ဖက်ခြေနှစ်ဖက်အားလုံးမပါလာဘူးလို့ပြောလိုက်တော့နေရအဖေဟာပတ်ထားတဲ့အနည်းတစ်ခုလုံးဖယ်လိုက်တော့ခြေလက်လုံးဝမပါတဲ့ကလေးကိုအာအသင့်ကြည်ရင်သတိလက်မတက်ဖြစ်သွားလို့ဆရာဝန်ကဖေးကူထိန်လိုက်ရတယ်။အမေလို့သူကလည်းနှစ်ကလေးကိုထပ်မကြည့်ရတော့လို့သူ့ဆွေမျိုးတွေကိုကလေးကိုအဝေးခေါ်သွားပါလို့အုံငုံပြီးပြောနေတယ်။ဒါပေမဲ့၃-၄လလောက်ကြာတော့သူ့အဖေနဲ့အမေဟာသူတို့သားလေးနှစ်ကိုငုံထားမတက်ချစ်လာကြတယ်။တနာလဲတနာနေမိတယ်သူတို့နှစ်ယောက်စလုံးဟာနေလေးရဲ့ဘဝရှည်ရည်ကိုမျှော်တွေးရင်းအမြဲတမ်းရင်မောဆိုးရိမ်ပူပန်နေကြတယ်။ဒါပေမဲ့သူတို့သားလေးနှစ်ကိုစိတ်တမကြဘဲဘဝကိုရဲဝံ့ဝံ့ရင်ဆိုင်မှုကလေးဘဝတွေကအားပေးစကားတွေအမြဲပြောကြပေးလေရှိတယ်။နှစ်တယောက်ကြောင်းစာတက်မဲ့ရွယ်ရောက်လာပြီ။သူ့အမေကနှစ်ကိုမတမဆွမ်းတွေတက်တဲ့ကြောင်းမှမထားဘဲရိုးရိုးကြောင်းမှကြောင်းအပ်လိုက်တယ်။လွယ်လွယ်ကူကူအဲ့လိုရတာမဟုတ်ပါဘူး။သူ့အမေကကျောင်းအာဏာပိုင်တွေနဲ့အတိုက်ခံပြောပြီးအခဲရတာပါသူသားဟာကျောင်းအတွက်ဝင်တော့ဝင်ဖို့ဖြစ်ရင်ကျောင်းကပြန်နှုတ်ပါမယ်လို့အာမခံကတိပေးရတယ်နှစ်ကိုတာမန်လူတယောက်လိုပဲသူ့ကိုယ်သူယုံကြည်အောင်စီတဲ့နဲ့မိခင်ရဲ့မြတ်တာပါနှစ်ဟာကျောင်းစတက်ခတဲ့ကစိန်ခေါ်မှုတွေနဲ့စတင်ရင်ဆိုင်ရပါတယ်သူမတက်မရနိုင်လို့ခုံမမမောက်လျက်နေရင်စတင်နေတဲ့သူ့ကိုအတန်းထဲကကလေးတွေကရုပ်တစ်ခုလိုဝိုင်းစားကြနောက်ကြတယ်။ချုပ်ကလေးတွေဆိုရင်သူ့ကိုတို့ထီရိုက်ပုတ်စားကြတယ်။နှစ်ကျောင်းကပြန်လာလို့အရောက်တာနဲ့သူ့အမေကိုမင်းနေကြမိကတစ်ခုရှိတယ်။သူကဘာကြောင့်တခြားကလေးတွေလိုခြေလက်အစုံနဲ့ဝေးမလာရတာလဲတဲ့။အမေဖြစ်သူဟာနှစ်အဲ့ဒီမိကွန်းမေးတိုင်းနှစ်မမြင်အောင်တစ်ဖက်ကိုလှည့်ပြီးမျက်ရည်ကြာခဲ့ရတယ်။ဒါပေမဲ့သူ့အဖေရောအမေပါနှစ်ကိုစိတ်ထဲမှာကြောင်းအပင်းနေစေပါပဲသူ့မေဟာကျောင်းအာဏာပိုင်တွေကိုအတိုက်ခံပြောပြီးကျောင်းထားပေးခဲ့တယ်ဆိုတာကိုနားလဲတဲ့နစ်လေးဟာသူများအကူအညီမပါဘဲကိုဝါကိုကိုရက်တီနိုင်မှုစ조사ပါတော့တယ်မောင်လေးရဲ့အနေထားကနေသူ့ဘာသာသူရက်နိုင်မှု조사တယ်သူ့မှာခြေတော့နှစ်ဖက်စလုံးမပါပေမဲ့ဘယ်ဘက်ပောင်ရင်းမှာ၆လက်မလောက်ပဲရှိတဲ့ခြေတော့တို့လေးကိုအပြုတ်ပြီးသူ့ကိုယ်သူမတက်ထားရက်နိုင်အောင်အကြင်ကြင်조사တယ်သူလုံနေတာကိုအဝေးကကြည့်နေတဲ့အမေခမရမမျက်ရည်တွေကြာနေတယ်။ဒါပေမဲ့သူ့သားလုံနေတာကိုမဟန်တားရှာဘူး။နောက်ဆုံးမှာနှစ်ဟာသူ့ခြေတော်လေးနဲ့အပြုထောက်ရင်းမတ်တက်ရက်သွားနိုင်ပြီ။နောက်ပြီးခြေတော်လေးမှာပါလာတဲ့ခြေချောင်းတော်လေးနှစ်ချောင်းနဲ့
ခဲတံဘောဖင်တွေကိုညှက်ပြီးစာရေးတက်လာပြီကွန်ပျူတာခီးလုံးမှာခြေထောက်နဲ့စာရိုက်တက်လာတယ်ဘီကိုလည်းခြေချောင်းလေးနဲ့ညှက်ပြီးခေါင်းဖိလာနိုင်တယ်သူ့ဘာသာခြေထောက်နဲ့ရေဘွက်ကိုကိုင်ပြီးရေတောက်လာတတ်တယ်နောက်ပိုင်းမှာခြေထိုလေးနဲ့ဘောလုံးကန်တက်လာတယ်ရေကူးတက်လာတယ်စကိတ်စီးတက်လာတယ်တာမန်ကလေးတွေလုံနိုင်တာအာလုံးနေပါလုံနိုင်လာတယ်ဒါကြောင့်သူ့ចောင်းကကလေးတွေဟာသူ့ကိုတာမန်ကလေးတယောက်လိုပြောင်းလဲဆက်ဆံလာကြတယ်စာရာနောက်တာအနိုင်ကျင့်တာတွေယောနေသွားတယ်နှစ်တယောက်လဲအခုចောင်းမှာပျော်သွားပြီဒါပေမဲ့အသက်ရှင်တဲ့အရွယ်မှာနှစ်ဟာအရန်စိတ်တက်ကြလို့ရေချိုးကြွေကန်းမှာရေအပြည့်ဖြစ်ပြီသူ့ကိုယ်သူရေနှစ်တက်သေးဖို့ကြိုးစားတယ်နှစ်ချိန်ကြိုးစားပြီးနောက်သူ့အပေါ်မြေတားတရားကြီးမားစွာနဲ့ချစ်ကြတဲ့သူ့အဖေနဲ့အမေတို့တစ်လုံးစိတ်ဆင်းရဲနေမှာတွေးမိတာကြောင့်တက်သေးဖို့စမလုပ်ဖြစ်တော့ဘူးထထညာအောင်ပြီးသူ့တက်ကတူဆက်တက်တယ်အသက်21နှစ်အရွယ်မှာစည်ရင်ငိုင်ပညာနဲ့ဝေကျေးစီမံခံကောင်းမှုဘာသာရပ်နှစ်ခုနဲ့စီးပွားရေးပညာဘွဲ့ရခဲ့တယ်အသက်19နှစ်သားအရွယ်တုန်းကတရက်မှာသူ့တက်နေကြခရီးရန်ဖျားရှိခိုးကြောင့်ကိုလာတဲ့လူတွေအများစုဟာစီးပွားရေးအဆင်မပြေလို့စိတ်တက်ကြနေကြတယ်။ဖခင်အကြောင်းကဘုန်းကြီးတစ်ပါးကနှစ်ကိုလူတွေစိတ်တက်တတ်အောင်အားပေးစကားလေးပြောပြဖို့တိုက်တွန်းတယ်။ဒါနဲ့နှစ်ဟာလူလူရှိမှပထမဆုံးစကားပြောပြတယ်။လူတွေဟာခြေလက်မပါတဲ့လူငယ်လေးတစ်ယောက်ဟာလုံလုံရွှွှွှင်နဲ့အားတက်စရာစကားတွေပြောသွားတာကိုအယံသဘောကျသွားကြတယ်။နှစ်ကိုကြည့်ရင်သူတို့လည်းစိတ်တက်တွေတက်လာတယ်။တဖြည်းဖြည်းနဲ့နှစ်ဟာတုံရင်ကျွန်တော်တို့စိတ်ဓာတ်ညှင့်တင်ရေးဟောပြောပွဲလေးတွေလုပ်ဖြစ်သွားတယ်။လူတွေသဘောကျလို့နှစ်ဟာတဖြည်းဖြည်းလူတီများထင်ရှားလာတယ်။သူဟာမကြခင်မှာပဲခြေလက်မပါသူများရဲ့ဘဝ Life Without Life ဆိုတဲ့လူမှုရေးအဖွဲ့တစ်ခုကိုထူထောင်လိုက်တယ်။အဲ့ဒီအဖွဲ့ဟာခြေလက်မပါမတန်ဆွမ်းသူတွေကိုအကူအညီပေးဖို့ပါ။အသက်19နှစ်သားလောက်ကစပြီးကဘာနဲ့လှည့်လည်ပြီးစိတ်ဓာတ်ညှင့်တင်ရေးဟောပြောပွဲတွေလုပ်တယ်။နိုင်ငံကကအကစားယုံအကစားကွင်းကြီးတွေမှာလှုပ်တဲ့သူ့ဟောပြောပွဲကိုလူတွေသိမ့်ချီလာနာထောင်ကြတယ်။သူ့ဘဝအတွေ့အကြုံနဲ့သူ့ခံယူချက်သဘောထားတွေကိုဖော်ပြတဲ့သူကိုယ်တိုင်ရေးစာအုပ်တွေလည်းတန်းချီရောင်းနေရတယ်လို့တချို့စာအုပ်တွေဟာလည်းကမ္ဘာမှာရောင်းအောင်ဆုံးစီးဝင်ဖြစ်လာခဲ့တယ်။သူ့ဟောပြောပွဲတွေကိုရိုက်ကူးထားတဲ့ဗီဒီယိုခွေတွေစီဒီခွေတွေလည်းတန်းချီရောင်းနေရတယ်။သူ့စာအုပ်တွေဗီဒီယိုခွေတွေထုတ်လုပ်ပြန်မျိုးဖို့ attitude is attitude ဆိုတဲ့ကိုပိုင်ကုမ္ပဏီတစ်ခုလည်းထောင်ထားတယ်။ယနေ့အထိနှစ်ဟာကမ္ဘာနဲ့နိုင်ငံပေါင်း60လောက်မှာဟောပြောပွဲတွေလုပ်ပြီးသွားပြီ။သူဟောပြောပွဲနားထောင်ကြတဲ့ပြည်သက်လည်း6တန်းကျော်ရှိသွားပြီ။အရက်3ဘေး3လက်မှသာရှိတဲ့နှစ်ဟာ2012ခုနှစ်တုန်းကချစ်ကြိုက်လက်ထပ်ခဲ့တဲ့သူစနီးကာနေရဲ့ခြေလက်အဆုံပါတဲ့၃နှစ်သားလေးကီယိုရှိရိုနဲ့တူအမေရိကန်နိုင်ငံကယ်လီဖိုးနီးယားမှာပျော်ရွှင်စွာနေထိုင်လျက်ရှိပါတယ်။နစ်ကပြောဦးတယ်။သူဟာရှုဖနက်တရံကိုသူ့အဝတ်ဗီဒီယိုထဲမှာအခုထိတင်ထားတယ်တဲ့။ဒီနေ့မနက်အိယာကနိုးလာလို့သူ့ကိုမှခြေတွေလက်တွေပေါက်လာရင်အရန်နဲ့စီးရအောင်ပါတဲ့။ခြေလက်လုံးဝမပါဘဲမွေးလာတဲ့လူတစ်ယောက်ဟာသူ့ဘဝကိုအောင်မြင်အောင်လုပ်နိုင်သေးရင်ခြေလက်အဆုံရှိတဲ့ခမရတို့ကျွန်တော်တို့ကရောဘာလို့အောင်မြင်အောင်လုပ်နိုင်ရမှာလဲ။နေပွားရဲ့ချစ်ကြောင်းကိုအဆုံးတည်နားဆင်ပေးကြတဲ့မိတ်ဆွေတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကိုစိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေ။